တရုတ်အနေနဲ့စီးရဲလှုပ်ရှားမှုမြင့်တင်ခဲ့ပြီးနောက်ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနကစက်တင်ဘာ၁၈ရက်နေ့မှာတိုက်တွန်းတယ်လို့ရိုက်တာသတင်းကဖော်ပြပါတယ်။ထိုင်ဝမ်ကျွန်းဤတရုတ်ရဲ့စီးရဲလှုပ်ရှားမှုမြင့်တင်ခဲ့ပြီးနောက်ထိုင်ဝမ်ကာကွယ်ရေးဝန်ကြီးဌာနရဲ့ခုလိုပြောဆိုချက်ထွက်ပေါ်လာတာပါ။အလားတူတရုတ်ရဲ့ဒီပြုမှုတွေဟာတင်းမာမှုကိုပုံမှန်မြင့်တက်စ